จ้ามาอ้ารู้ลิ้นนี่แหละเปียวบ่าวดีๆอูยแงงาเลยโอ้ยแงงาจ้ามาเนาะหนูดิไปลูกအဲ့ဒါကတော့လေဟိုသူကတော့မေးလိုက်ရင်တော့မေးလားပို့လားဆိုတော့ခါလေအမေလို့ပြောတာအမေလို့ပြောတာပိုများပါတယ်ဟုတ်ငါမေးရမင်း so delicious အရှင်မင်းသူစားကြည့်လိုက်ရမလားမင်းစားကြည့်အောင်နော်နည်းနည်းလေးထည့်ပေးထားမယ်ဘလို့နေလဲဒီလိုနေတယ်ဒါလည်းစိတ်မချလို့ပေါ့ဟိုဂျူလီတို့စီကိုပြန်လာရဲ့လို့ပဲဂျူလီတွေးပါတကယ်လို့ဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ဟုတ်ဖရားတဲ့မှာလည်းတိုက်ပွဲဆိုပြီးအဲ့လိုမျိုးပေါ့နော်ရှမ်းဦးစီတွေပြီးတော့လဲအဲ့လိုပဲလေလူကလွတ်သွားပြီးတော့ကိုယ့်ကိုယ်ကိုပြန်မြင်နေရတယ်ဗီဒီယိုရိုက်ထားတဲ့အချိန်မှာဂျူလီကလေရှမ်းကလည်းဟာမကဘူးအဲ့လိုကာနေရလေအဲ့လိုမျိုးဆိုတော့အဲ့လိုလေးတွေပေါ့နော်ဖြစ်ဖို့ကံပါလာတယ်ဖရားတည်နိုင်လောက်တဲ့ပါရမီရှိရင်တော့ဖရားတည်လို့ရမှာပေါ့နော်ဒါကလေဟိုလုံတိုင်းလဲကောင်းတဲ့အထဲမှာမပါဘူးလို့ဒါဂျူလီကြားဘူးတယ်ပေါ့နော်အဲဂျူလီကသူမလေးနဲ့ငငယ်လေးတုန်းကတော့ပေါ့နော်အဲ့လိုမျိုးဗီဒီယိုလေးရိုက်တယ်ဗလော့တွေရိုက်တယ်နောက်ပိုင်းကျတော့သူလဲပေါ့အဲ့လိုမျိုးကြောင်းနေပါရင်လည်းဖြစ်လာ၃နှစ်ကျော်လာပြီဆိုတော့ဂျူလီလဲမရိုက်ဖြစ်ဘူးပေါ့နော်မရိုက်ဖြစ်ဘူးပဲနေနဲ့ပြီးခဲ့တဲ့တစ်ပတ်လောက်ကမှပေါ့နော်ဒီနွားနို့တောက်တာလေးပေါ့ဘလော့ရိုက်ကြမယ်ဆိုသူကလည်းပေါ့နော်ရိုက်ကြမယ်ဆိုပြီးဖြစ်တာဖြစ်ပြီးတော့အခုဆိုလို့ရှိရင်ဘာစားစားသူကပေါ့နော်အခုဖုန်းထောင်ပြီးတော့ပေါ့သူကသူပေါ့နော်အဲ့လိုမျိုးစိုင်းပြောရင်းနဲ့သူရိုက်နေပြီပေါ့နော်အဲ့လိုလေးတွေ့ရတယ်ဟုတ်အဲ့ဒါကတော့လေဟိုသူကတော့မေးလိုက်ရင်တော့မေးလားပို့လားဆိုတော့ခါလေအမေလို့ပြောတာအမေလို့ပြောတာပိုများပါတယ်ဟုတ်အဲ့ဒါတော့လေအိမ်မက်စပြီးတော့ဂျူလီတို့အရင်ဟဲ့အိမ်ဆိုင်တဲ့ဖြစ်တာပေါ့နော်ဟိုမမေကလာလာစုနေတာတွေပေါ့နော်အနေပါဖြစ်တယ်ညာဖြစ်တယ်ပြောနေတာတွေအဲ့လိုတွေပြောပြီးတော့မှဒီကလေးရဲ့ကိုဝင်ရတယ်ဆိုတော့သိရဆိုတော့လေအာဂျူလေးဆိုမွေးလာပြီးတော့လဲအဲ့လိုပဲပေါ့အဲ့ဒါကြောင့်မလို့လဲပို့ပြီးတက်တက်လှုပ်ဖြစ်တာလည်းပါမှာပေါ့ဟုတ်အာဂျူလေးကတော့အဲ့ဒါညာပတ်တဲ့ယုံတဲ့အထဲမှာပါတယ်ပေါ့နော်မမြင်ရတဲ့အားတွေဆိုတာရှိရဆိုတော့ဂျူလေးကတော့ယုံတယ်အာဒါတွေကဟိုတကယ်ရှိရလို့လဲလက်ဝယ်ခံစားရတယ်ပေါ့နော်ဒါလည်းစိတ်မချလို့ပေါ့ဟိုဂျူလေးတို့စီကိုပြန်လာရဲ့လို့ပဲဒီတွေးပါတကယ်လို့ဖြစ်ခဲ့မယ်ဆိုရင်ပေါ့နော်ဟုတ်အဲပြောရရင်ကလေးလေးကရန်ကုန်မှာပဲမွေးတာလေမောင်လေးဆိုလည်းရခိုင်မှာမွေးပြင်မဲ့တစ်နှစ်သားတည်းကရန်ကုန်ရောက်လာတာရန်ကုန်ရောက်လာတာဆိုတော့ဟိုသူလဲပေါ့နော်ဟိုဗမာစကားပဲပြီးဗမာစာတွေပဲကြိုက်တဲ့လူလေဒါပေမဲ့ကလေးလေးကသူ့အမေကဗမာဖြစ်နေတဲ့သားနဲ့ရခိုင်အစားစာတွေမကြိုက်ပေမဲ့ကလေးလေးကရခိုင်အစားစာတွေကြိုက်တယ်ရခိုင်မုတ်တီဆိုလည်းတအားကြိုက်တယ်ပြီးလို့ရှိရင်ဟိုနေ့ကဆိုဂျူလီကတိုင်းသားကြီးရမှာဥမာအဲကြောင်ညာသွားရိုက်နေတဲ့အချိန်ဆိုသူလဲလိုက်မယ်တဲ့အဲဆိုရင်လို့အိမ်လေးတွေကြည်အောင်ပါဘောလို့ကချင်ကြရကင်မဟုတ်ဘူးတဲ့မေသူကရခိုင်အိမ်ပဲကြည်ကျင်တာတဲ့အဲသူ့အမေကရခိုင်အိမ်လားဆိုရခိုင်မဟုတ်ဘူးလေတဲ့ရခိုင်နဲ့အဲလိုပြောကလေးကငငယ်လေးရှိသေးတယ်လေဒါလေးဆိုတာလဲအိမ်မှာလဲပြောနေကြမဟုတ်ဘူးဘောနော်သူတချို့အမူချင်းလေးတွေကြာလဲဟိုဟိုအော်ရင်လဲဟုတ်နေမှာဘောနော်အဲ့လိုလေးတွေးမိတာဘောအမေအမူရတော့သူ့ကိုသူလူကြီးပေါ့နော်သူဟာလူကြီးတယောက်ပါဆိုပြီးတော့ပဲအဲ့လိုမျိုးဂျူလေးတို့ပြောတယ်ဆိုတော့သူကလေးတယောက်လိုပုံစံမျိုးအမူချင်းမလုံးပြအောင်ပေါ့အဲ့လိုလေးပေါ့အဲ့တော့အရင်ကတော့ဒီကလေးကိုပို့ပြီးတော့ queue site ပို့တက်တက်လှုပ်ဖြစ်ကြတာပေါ့အဲမွေးကလေးကအခုချိန်ကြီး queue site ပြီးတက်တက်လှုပ်ပါတယ်ဟုတ်အခုကပို့ပြီးတော့လှုပ်သွားတာမျိုးရှိလားမလျက်ရရမစူရက်တာအဲမရက်ရမစူရက်တာမျိုးကတော့ तू ကအရန်တက်တော်လေးအမတခုခုအပြစ်လုပ်ပြီး तू ကဥအောင်ငိုထားပြီပေါ့နော်ငိုပြီးတော့ပေါ့နော်အာနောက်မလုပ်တော့ဘူးဆိုစကားတွေပျော့ပျော့ပြီးတော့လေအဲ့လိုဆိုမစူနိုင်တော့ဘူးစူမဲ့လူကထရီမိသွားတာမျိုးပေါ့စိတ်ဆိုးနေနေစိတ်ဆိုးပြေသွားတာမျိုးအဲ့လိုတွေဖြစ်တာပေါ့အဲအဲ့လိုမျိုးပေါ့ဟိုဆက်ဆက်ဒီဆက်ဆက်တော့စိတ်ဝင်စားတာပေါ့နော်ဒါမှလည်းဟိုဆရာများအသားသေးဆိုတယ်လို့လေအဲ့လိုမျိုးလေအရင်တော့ကဖြစ်ဘူးတဲ့နောက်ပိုင်းကျတော့အဲ့လိုမဟုတ်တော့ဘူးတတ်မှတ်ပဲပေါ့နော်ဟိုယုံကြည်ရင်တနည်းအားကိုပဲဒီဇိုင်းမမတ်နဲ့ပဲအဲ့လိုမျိုးပေါ့ယုံကြည်လိုက်တဲ့အခါကျတော့ပို့ပြီးတော့အစွမ်းထတာပေါ့နော်ဟုတ်လိန်ခမ်းရတယ်လို့တော့မဟုတ်ဘူးပေါ့တနည်းအားသွားရင်တစ်မျိုးအဲပြောလာနောက်တနည်းအားရောက်တော့လည်းနောက်တစ်မျိုးပြောပြန်ပြီတခါစိတ်ညစ်သွားပြန်ပြီဆိုလေဟိုကိုတယောက်တည်းကိုပဲပေါ့နော်နှစ်နည်းအားသွားနှစ်မျိုးသုံးနည်းအားသွားသုံးမျိုးဆိုတော့ဒါမဟုတ်တော့ဘူးလေနော်အဲ့တော့ကိုတကယ်ယုံကြည်ပြီးတော့ကိုတကယ်ဟိုပေါ့နော်ဟိုစိတ်ချရတဲ့အမေချူးလေးဆိုမွေးစားအမေရှင်မွေးစားမိဆိုအကြာအမြင်ပေါ့နော်အဲ့ဆိုအမေဆိုလည်းအမေကိုပဲအဲ့လိုမျိုးပေါ့ဦးတိုက်တယ်ဒိုင်းမင်းနဲ့အမေပြောတဲ့အတိုင်းလေးတွေပေါ့နော်အဲလိုက်လုပ်တယ်အဲ့လိုလေးတဲ့ပဲဂျူလီနေတော့တာပေါ့အဲအဲ့လိုတော့ဂျူလီရတယ်ပေါ့အကြာအမြင်ပို့ပြီးတော့ပေါ့နော်အဲ့လိုဝိဇာတွေအဖဘုံမင်းကအောင်ပေါ့နော်အဲ့လိုမျိုးတွေပြီးအမေကြီးမြန်နန်းတွေအဲ့လိုမျိုးတွေအဆက်အဆက်တွေနဲ့ပေါ့ဂျူလီကိုယ်တိုင်လည်းအဲ့လိုအမတော်ဆောမွန်လားဆက်တယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးဟိုတိလာခဲ့ရတာပုတ်ပါမှတိလာခဲ့ရတာပေါ့နော်ဂျူလီတို့ကြောင့်ဖယားမအဖဘာမှမကိုးခွယ်ခဲ့ဘူးအိမ်လွင်းလည်းမရှိဘူးဘာမှမရှိတဲ့လူတွေကပုတ်ပါလည်းရောက်တော့အဲ့လိုခြေလေးချောင်းလေးပြတ်လာတယ်ပြီးဟိုတ
ိလာရဲပေါ့နော်ပြီးတော့အဲ့ဟိယဖျားထဲမှာလဲတိုက်ပွဲဆိုပြီးအဲ့လိုမျိုးပေါ့နော်ရှမ်းဝူးစီတွေပြီးတော့လဲအဲ့လိုပဲလေလူကလွတ်သွားပြီးတော့ကိုကူကိုပြန်မြင်နေရတယ်ဗီဒီယိုရိုက်ထားတဲ့အချိန်မှာချူလီယာလေးရှမ်းကလည်းဟာမကဘူးအဲ့လိုကာနေရလေအဲ့လိုမျိုးဆိုတော့အဲ့လိုလေးတွေပေါ့နော်ပြီးတခုခုအဲ့လိုမျိုးတရေဟိပါရင်ဝင်ဘူးလေဟေးဆိုလို့ရှိရင်လဲချူလီမကြောက်ဘူးဒီလားအဲ့လိုပဲပြောချင်တာကြီးပြောပြီးတော့လေအဲ့လိုလှုပ်ပေးတာပဲအဲ့လိုတွေအိမ်မှာဖြစ်ခဲ့တယ်ဖြစ်ခဲ့တော့အော်လို့ဒါဟိုဘဝမှာပေါ့နော်အဆက်အဆက်ဆိုတာဟိုတကယ်ရှိပါလားဆိုယုံကြည်လာတဲ့နောက်ပိုင်းမှာတော့အခုနောက်ပိုင်းမှာအဲ့လိုပွဲတွေပေးတယ်အိမ်မှာဆိုလို့ရှိရင်လဲပေါ့နော်အဘဘိုးမင်းကောင်ချူလီအဖိုးပဲခေါ်တာအဖိုးပေါ့နော်အိမ်မှာကိုးကွယ်တယ်အဲ့လိုမျိုးနဂါးတွေဆိုလို့ရှိရင်လဲဟာချူလီပေါ့နော်ဟိုအင်္ဂါနေ့တိုင်းမှာနှုတ်တွေကတ်တယ်အိမ်မှာပဲအဲ့လိုလေးပေါ့အိမ်မှာဆိုပွဲထိုးတာဒါတွေကတော့လုတ်ဖြစ်လာတာပေါ့နော်ဟိုမိဘမှာမရှိခဲ့ပြီမကိုလက်ထက်မှာအဲ့လိုရှိလာခဲ့တာပေါ့ဟုတ်အဲ့လိုတော့မရှိပါဘူးဟုတ်ဟိုပေါ့နော်ဒီဒါကတော့ဟိုပထန်းဆက်ပေါ့နော်ပထန်းဆက်ဆိုတဲ့အခါကျတော့ကိုဘွားမှာဘလို့ဖြစ်လာမလဲဆိုတော့သူ့အတူပဲရေးဘလို့ရမလဲဘွားမှာရေးဖြစ်လာမယ်အကြောင်းတရားကြီးလေတချို့ပါလာပြီးသားပေါ့နော်ကံမှာပေါ့နော်ကံကြီးပဲယုံလို့မရဘူးဆိုရင်မလဲကံရယ်ညံရယ်ဝရိယရယ်ဆိုတာကတော့ဒါတစ်ဖက်နဲ့တစ်ဖက်လွတ်သွားလို့မရဘူးလေဟုတ်အမှန်တမ်းပြောရရင်တော့လေဟိုအဲ့လိုမျိုးဖြစ်ချင်တာပေါ့နော်ဖြစ်ချင်ပေမဲ့လည်းဘယ်လိုပြောဖြစ်ဖို့ကံပါလာတယ်ဘုရားတည်နိုင်လောက်တဲ့ပါရမီရှိရင်တော့ဘုရားတည်လို့ရမှာပေါ့နော်ဒါကလေဟိုလုံတိုင်းလဲကောင်းတဲ့အထဲမှာမပါဘူးလို့ဒါချူလီကြားဘူးတယ်ပေါ့နော်ဒီဝိဇာဖုံဖုံကြီးတွေအစားပြောဘူးတယ်ဘုရားတည်တိုင်းလဲပေါ့နော်ကောင်းတာမဟုတ်တည်နိုင်တဲ့ပါရမီပေါ့နော်ပါလာမှတည်မှတာလင်းဆိုတာမျိုးတွေလဲချူလီကြားဘူးတယ်ဆိုတော့ချူလီမှာဘယ်လိုဖြစ်လာမလဲတော့ချူလီလည်းမသိဘူးပေါ့နော်ဟုတ်အဲ့လိုမျိုးလေးပေါ့ဟိုလူ့ဝတ်တန်းဖို့ဆုထားတော့ရှိရပေါ့ဖျားတယ်ဆိုအတွက်ကိုတော့ကျူလေးအဲ့လိုဆုထားရမရှိဘူးမှာចောင်းဆောက်ចောင်းလူတန်းတာအထီရတော့ပေါ့နော်ဒါကတော့ကိုဝင်ငွေလေးနေပေါ့နော်ကိုလှူလို့ရသေးတယ်ဒီဖျားတယ်ဖို့အထီရတော့အခုချိန်ထိတော့ကျူလေးမှာအဲ့လိုလုံမယ်ဆိုရက်ပေါ့နော်ဟိုဘယ်လိုရမလဲအိမ်မက်တို့ဘာလို့လဲဘာမှမပေါ်သေးဘူးဆိုတော့လေဟုတ်